ကိုဗစ်ယောဂါဟာလူနေမှုပုံစံတွေကိုပြောင်းလဲသွားစေပါတယ်။ရန်ကုန်မှာယောဂါပိုးတွေ့ရှိသူများလာတာကြောင့်အပြင်မထွက်ဘဲအိမ်မှာနေကြဖို့အစိုးရကမိန့်ထုတ်ထားပါတယ်။လူစုလူဝေးဖြစ်ပြီးကူးစက်မှုများတဲ့နေရာတွေထဲမှာဈေးတွေလည်းပါဝင်နေပြီးရန်ကုန်ကဈေးတချို့ကိုပိတ်ထားတာကြောင့်လူတွေဈေးဝယ်ရခက်ခဲရှိလာတယ်လို့ဈေးရောင်းသူတွေအတွက်လည်းသူတို့စားဝတ်နေရေးအတွက်စိန်ခေါ်မှုဖြစ်လာခဲ့ပါတယ်။ဒီခက်ခဲတွေကိုဖြေရှင်းမှုဈေးတွေတွေဟာအသားငါဟင်းသည့်ဟင်းရွက်တွေကိုတွန်းလဲပေါ်တင်ပြီးလှဲ့လေရောက်ချလာရပါတယ်။ဒါကအိမ်မာနေရပြီးဈေးဝယ်ဖို့အခက်ခဲရှိနေတဲ့လူတွေအတွက်လည်းတိုင်းတာတစ်ခုထိပြေလည်သွားစီပါတယ်။ဒါပေမဲ့ဒီလိုတွန်းလဲနဲ့လှဲ့လေရောက်ချတာကလွတ်လွတ်လပ်လပ်ရောက်ချလို့ရတာတော့မဟုတ်ပါဘူး။စီပင်ဖမ်းမှာကြောက်ရပါတယ်။ဒီလိုကာလမှာဈေးတွေလည်းပိတ်ထားတာကြောင့်ဒီလိုရောက်ချမှုကိုခွင့်ပြုစေချင်တယ်လို့ဟင်းသီးဟင်းရွက်ရောင်းတဲ့မတ်တီတီနွယ်ကသူ့ဆန္ဒကိုပြောပြပါတယ်။ဈေးရောလိုက်ရောက်အစီပြေအခြေဈေးရပိတ်တာခါရတော့စီပြေရလိုက်ဖန်းတယ်လေအဲ့ဒါလေးတစ်ချက်တော့အစ်မပြေဘူးရှင်ညီမတို့ဖြစ်စေချင်တာရတော့ဒီစီပြေရဈေးပိတ်တဲ့အတွက်ညီမတို့အပေးရောက်စီချင်တယ်ညီမတို့ရောက်လို့အကြာကြီးရောက်နာမဟုတ်ဘူးလေအချိန်ပိုင်းလေးရပေါ့ဒါအခုရပိုင်မဲ့လိုက်မပန်းနဲ့နောက်နားလေးရတော့ရမ်းလိုက်ပန်းနဲ့ညီမတို့ဈေးရောက်လို့မရဘူးရှင်ဒီလိုမှောင်မှရောက်ွက်ချက်ညီမတို့ရအဲ့ဒီတော့ဈေးဝယ်တယ်မရှိတော့မက်လက်လက်ဝင်းကအသားငါးတွေကိုမနက်ပိုင်းဈေးတင်ပြီးညနေပိုင်းတွန်းလဲနဲ့လှည့်လည်ရောင်းချပါတယ်။အနော်ရထားလမ်းတစ်လျှောက်မိုးချုံမှောင်စအချိန်ထိရောင်းချတာဖြစ်ပါတယ်။ကိုဗစ်ကာလကဈေးရောင်းရပါပြီးဒီတိုင်းကြာရှည်လာရင်မိသားစုစားဝတ်နေရေးထိခိုက်လာနိုင်တယ်လို့ပြောပြပါတယ်။တော်တော်ထိခိုက်သွားမယ်အချိန်တည်းကဆိုးလာမယ်အကျွေးတွေတက်လာမယ်အဲ့လိုတွေဖြစ်လာမယ်အခုတော့မှရောင်းဝယ်မကောင်းတော့အကျွေးတွေကတဖြည်းဖြည်းတက်တက်လာစားဝတ်နေရရှိတယ်လေအများကြီးမကြံဘူးကိုအတွက်ဈေးစကားတစ်ပိုင်းနဲ့အရင်ကစားတော့သုံးပုံမှာနှစ်ပုံလောက်ညော့သွားတာပေါ့တစ်ပုံလောက်ပဲရောင်းသွားတော့တချို့လားညခုလမ်းနေရတော့ပိတ်တာမရှိဘူးဒါပေမဲ့អော်တာတော့နည်းနည်းပါ short អော်ရတာပေါ့အခုလူတွေကကြောက်လို့ရမယ်ရောင်းပွားတယ်တော်တော်လေးကိုပွားတာစီမင်းကတရားဝင်ခွင့်ပြုတာမဟုတ်ပေမဲ့လို့လမ်းထိပ်ကိုဒီလိုတွန်းလဲဈေးတယ်လေးတွေရောက်လာခြင်းရက်ွက်အတွင်းကဈေးဝယ်သူတွေလာဝယ်ကြတာကိုတွေ့ရပါတယ်တွန်းလဲဈေးတယ်တွေစီကဟင်းသီးဟင်းရွက်တွေကလက်ဆက်တဲ့အတွက်အခုလိုကိုဗစ်ကာလလေးဖြစ်ဈေးတွေလည်းပိတ်ထားတဲ့အချိန်မှာအများကြီးအထောက်အကူဖြစ်တယ်လို့ဈေးဝယ်သူတဦးကဆိုပါတယ်ဈေးတွေကလည်းပိတ်ထားတာလေခုကအမတို့ကပုံမှန်ဆို26လမ်းဈေးမှာဝယ်တယ်နော်ဟို26လမ်းဈေးကလည်းပိတ်သွားပြီဆိုတော့ဒီလာရောင်းတဲ့သူတို့ဒီတွန်းလဲသမားလေးပေါ့ဒီလိုလေးလာယူလမ်းတွေကိုလာရောင်းတဲ့လူတွေလာမှပဲဝယ်လို့ရဟိုအမတို့ကဟိုဟာပုံမှန်ဆိုလဲအမတို့ဝန်ထမ်းတွေဆိုတော့လေပြန်လာတဲ့ချိန်ကဈေးရရှေ့ချမှရှေ့ရလေအဲ့လိုဆိုတော့သူတို့ဒီတယ်လေးတွေရှိအောင်အမတို့အများကြီးထောက်ကူပေးတယ်မြန်မာနိုင်ငံမှာကိုဗစ်ဒုတိယလိုင်းစကြတဲ့ကယောဂဘိုးတွေ့ရှိသူနဲ့သိဆုံးသူလွန်များပြားလာခဲ့ပြီးအော်တိုဘာလ10ရက်နေ့8နာရီအထိကျန်းမာရေးနဲ့အာကစားဝန်ကြီးဌာနထုတ်ပြန်ချက်အရကိုဗစ် -19 ဒီပြုတ်လူနာ 22,445 ဦးထိရှိနေပြီးသိဆုံးသူ935ဦးရှိက 6,366 ဦးပြန်လည်သက်သာလာပြီဖြစ်ပါတယ်ခုအခါရန်ကုန်မြို့မှာရှိတဲ့ရုံးလုပ်ငန်းအများစုကို Work from Home ပုံစံနဲ့အလုပ်လုပ်နေရတယ်လို့ပြည်သူများဟာလည်း Stay at Home အိမ်မှာနေဖို့သတ်မှတ်ထားတာကြောင့်ချိန်ကြာလာတာနဲ့မျှအခက်အခဲတွေပုံမူရင်ဆိုင်လာရပါတယ်ဒီလိုအချိန်တွေမှာစားတောက်ရေးပြဿနာကိုဖြေရှင်းဖို့အတွက်ဒီတွန်းလဲဈေးတွေဟာလူနေမှုပုံစံအစ်တထဲမှာစားသုံးသူတွေအတွက်အတိုင်းအတာတစ်ခုထိအကျိုးပြုနိုင်တယ်လို့ဆိုရမှာဖြစ်ပါတယ်ခင်ဗျာ